တိတ်တဲ့ MTV လေးလည်းပြောပြောဒါပြောပြောသူတွေကဇလန်တွေပြီးတဲ့ဒီတွဲကဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဇလန်တွေပြီးတဲ့သူ့အလုပ်ကိုလုပ်နေတော်တော်ဆုံးမှုခင်းရင်းနေဆုံးမှုခင်းရင်းနေတဲ့မှာမှာတော်တော်အချိန်ပေးပြီးတော့နှစ်ယောက်သားအချိန်တွေတိုက်ပြီးတော့ဆုံရတာဆိုတော့ဒါပြောမှုကောင်းတယ်တချင်းလေးကလည်းဒီကိုကိုတမျိုးရဲ့ဒါတရင်ရောခါဆိုတော့တချင်းလေးပေါ့နော်ဒါလည်းတချင်းလေးကလည်းဆွေးစရာလေးဆိုတော့အပီကိုဆွေးခဲ့တာနောက်ဆိုတိတ်ပစ်လိုက်ပါဘယ်နဲ့လှကတ်တွေတွေ့ရမှာထွက်လာတယ်အားလှတယ်လှတော်တော်လှတယ်အဲ့မှာဆိုလို့ရှိရင်ဟိုဒီကျွန်တော်ကလည်းခီးတော့တာရန်ဝါသနာပါတဲ့သူဆိုတော့ဘလောက်ခီးတော့ကျွန်တော်အလုံးနဲ့ခီးတော့မယ်ဆိုလို့ရှိရင်ဘယ်ကဘာပဲလွတ်လွတ်ကျွန်တော်သွားမဲ့သူမျိုးပေါ့နော်ဒါကလည်းကျွန်တော်ရဲ့ဝါသနာရပေါ့နော်ပြီးတော့အဲ့နေရာဆိုလို့ရှိရင်လည်းတကယ်ကိုနောင်ချုံမှာတကယ်ကိုလှတဲ့နေရာလေးဟိုတကယ်ကိုလှပြီးတော့တကယ်မြန်မာပြည်မှာလေးဟိုတန်မိုးရှိတဲ့နေရာလေးအများကြီးရှိသေးတယ်အဲ့လိုနေရာလေးမှာသွားပြီးရိုက်ခွင့်ရတဲ့အတွက်ကျွန်တော်တို့အတွက်ဒါအရန်ကိုကန်ကောင်းတဲ့နေရာတစ်ခုပေါ့နော်ဟုတ်တယောက်ကဘလောက်ရိုးလာလဲခြေထဲမှာအော်ရိုးတော့တော်တော်ရိုးတယ်ဇလန်းနေရာတိုင်းပဲသူနဲ့ကျွန်တော်နေရာဟိုသူနဲ့ကျွန်တော်နေရာလေးရိုက်ပြီးဆိုလို့ရှိရင်အများကြီးမညှိရအောင်လေတယောက်နဲ့တယောက်ကအပေးယူမျှရလို့ပြောရမယ်အဲဆိုတော့အများကြီးတော့မလုပ်လိုက်ရပါဘူးရိုးတော့တော်တော်ရိုးလိုက်သေးတယ်အထက်မှာဟုတ်တယ်တော်တော်တခုတွေ့ပြီးကြတယ်ကျွန်တော်စော်တဲ့အဲကောင်းဆောင်မင်းကြီးတွေလည်းအဲ့လိုပြေးတာဟုတ်တယ်ဟုတ်တယ်ထုံးစံလို့ဖြစ်နေဟုတ်တယ်ဟုတ်တယ်အခုတော့မနေရှင်းရတယ်ဘာလို့လဲဆိုတော့ကျွန်တော်အတိတွေမိတ်ဆွေတွေပေါ့နော်တော်တော်များများကြကျွန်တော်ချစ်ကြတယ်ချစ်ကြဆိုတော့ကျွန်တော်ကဟိုကိုအကုန်လုံးမောင်နှမရေလိုကြီးဆက်ဆံတယ်ဆိုတော့အကုန်လုံးကျွန်တော်ကိုချစ်တော့ကျွန်တော်ရဲ့ဒီပုံနေအောင်မှာ comment လေးသူတို့ရေးကြတယ်အဲအဲ့လိုမျိုးပါအဲ့ဘာလို့ဘယ်လိုနဲ့တွေ့ရိုက်ကြလဲပါညာအဲ့လိုမျိုးစကြတော့ဗောနစကြရင် fan ကမကြိုက်ဘူးအဲ့လိုမျိုးသူတို့ဘယ်လိုဖြစ်လဲဆိုတော့တလုံးကကျွန်တော်ကြားတာအဲကျော်ထွန်းစွန်နဲ့တဏ္ဍမှုသိယူရင်ဘယ်လောက်ဖြစ်ဖြစ်လက်ဖွဲ့မှာဆိုတာရှိသေးတယ်တစ်မျိုးလုံးကိုသူတို့ဘက်မှာတဲ့အကုန်လုံးခေါ်ပြီးတော့ဖိတ်ကြွေးมาတယ်ဟာကျွန်တော်ခေါင်းကြည့်ွားရသေးလားအဲ့နော်သူ့ကိုစဟဲ့ငါမယူပြည့်ဘယ်လိုလုပ်မလဲဟုတ်ဒါစတာပါစနေသူတော်နောက်လိုက်တယ်အဲ့လိုမျိုးအဲ့လိုမျိုးဖိတ်ကြွေးမဲ့အစီအစဉ်တော့သူတို့မှရှိတယ်ဒါချစ်ကြတာပေါ့နော်ဒါတို့ပဲမဲ့လဲကျွန်တော်ကြတော့ဒီကျွန်တော်ဘက်ကမိတ်ဆွေတွေမျိုးထင်သွားမှလဲအားနာသေးတယ်ဒါကတော့ဇလန်နှွေးမှာဒါချစ်ကြတာဆိုတော့အရှိဇလန်နှွေးတွေကလဲအဲ့လိုပဲပေါ့နော်ပေးစားကြတယ်ချစ်ကြတယ်ကျွန်တော်လည်းဆိုဒီမင်းကျွန်တော်နဲ့ရိုက်တဲ့ကျွန်တော်ရဲ့ရိုးရက်ကားကြီးတော်တော်များများရိုက်လို့လားမသိဘူးအဲ့လိုရိုးပြီးတော့သူတို့လဲဆွဲပြီးကြိုင်နေခဲ့တာပေါ့နော်ဟုတ်အဲ့လိုရှိတယ်ဒါဒီတော့ဒါတက်တော့ဆိုပြီးစားရရလေပြီးတော့ဒီချိန်ထိမမမရက်တီအားပေးတဲ့ပြည်သက်တွေအတွက်နောက်ဆက်စကားလေးပြောပြပါဦးဟုတ်အဲကျွန်တော်ကျော်ထက်စော်ဖြစ်လာတာပေါ့နော်ဒီအမုံမတီဆိုရယ်ကားလေးကဆိုင်းနေအောင်ဆိုပြီးဖြစ်လာခဲ့ရကျွန်တော်နောက်ဆုံးအခုဆရာနီဆိုပြီးတော့အဲအတိမတ်ပြူကြတယ်အတိမတ်ပြူကြတယ်ချစ်ပေးကြတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အခုကျွန်တော်ရိုင်းမဲ့ဒီဒေါင်းရင်မြန်ပုံနဲ့ဘေးမှာစာရေးလို့ထားခြင်းနဲ့ဆိုရယ်ဒီကားလေးကိုလည်းအားပေးကြပါအောင်လို့ကျွန်တော်လည်းအစွမ်းကုန်စူးစမ်းပါမယ်ဘာလို့ဆိုတော့ဒီကားလေးကလည်းအရှိမဟိုတကယ်ဝိုင်းရင်တရုပ်ဆောင်ပြီးဒီအဲဟုတ်တယ်ကိုဦးရအောင်တို့လေအရန်ကိုအရန်ကောင်းတဲ့ကားလေးတကားပေါ့နော်ဆက်ဆက်ရိုက်ခဲ့တဲ့များအရန်ပြိတ္တတွေအရန်ကြိုက်ကြတဲ့ကားလေးတကားဖြစ်တော့ကျွန်တော်တို့လည်းထေချာဟိုစူးစမ်းဖို့တာဝန်တွေရလာတယ်ပေါ့နော်အဲခွင့်ရေးပေးတဲ့လူကြီးအကုန်လုံးကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းစောင့်မျှော်ပြီးတော့ဒီကားလေးထွက်လာရင်လည်းအားပေးပါအောင်လို့ပြောချင်ပါတယ်အဲ့ဒီနှစ်ခေါက်တော့ဆက်ပေးတာဟုတ်ကဲ့အဲ့ဒီဒေါင်းရီပြန်ကရှေ့မှာအရန်နဲ့ပေါက်ထားဟုတ်တယ်ဟုတ်တယ်နေတော့ဒါဆန်နကတိုင်းလည်းဟုတ်တော့ပေါ့လေဟုတ်ကိုရဲတော့ကလည်းအရန်ပေါက်တယ်ဟုတ်ဒါတိုင်းတော့လည်းဒီအိမ်တော်ကြီးဖောက်ပြန်တဲ့ကားတာဆိုတော့ဟုတ်အခုတက်ဘလို့ချင်းချင်းဖြစ်လဲဟာဖြစ်တယ်ဖြစ်တယ်ကျွန်တော်ကကြောက်တော့လေအဲ့လိုမျိုးဒီ drama တွေဆိုတော့ကျွန်တော်အရန်လုံးချင်တာအဲ့တော့ကျွန်တော်ကလေတချင်းတစ်ပုတ်နားထောင်နေတော့မှအဲ့တချင်းကိုနားထောင်နေတော့မျက်ရည်ကျနေတဲ့လူမျိုးလေးဒါအဲ့လိုမျိုးဟိုကြိုက်တာပြောတာပါ drama ကိုကြိုက်တယ်ဆိုတော့ဒီကားလေးလုံးခွင့်ရမယ်ဒီကားလေးစူးစမ်းဖို့အခွင့်အရေးတစ်ခုပေးလိုက်ပြီဆိုတဲ့အချိန်မှာကျွန်တော်တို့ဒါတော်တော်ဟို challenge တစ်ခုဖြစ်တယ်ပေါ့နော်ဒါဒီကားထဲမှာလည်းတရားဇက်ကောင်ကလည်းတရားထူးထူးခြားခြားလေးဒါအဲထူးခြားတဲ့ character လေးဖြစ်လာမယ်ပေါ့နော်ဆိုတော့အရှိမလဲဒါအဆက်ဆက်မှာကိုအားကြရတဲ့လေးစားရတဲ့ဒါဝိုင်းရင်တယောက်ဆောင်ကြီးရေရိုက်ခဲ့တာလေအကုန်လုံးပြိတ္တတွေအရန်ကြိုက်ခဲ့ကြတာဆိုတော့အဲအဲ့ရတာလေးဟိုမပြတ်တော့အောင်တော့အကောင်းဆုံးတော့စူးစမ်းပါမယ်လို့အကန်အားရှိသေးရေညံအားရှိသေးရေအဲကိုအားရှိသေးပေါ့နော်ဟုတ်အစွမ်းကုန်တော့စူးစမ်းပါပါဟုတ်ကိုဘိတ်ကလစ်ပိတ်သက်ဖန်ရဲများတာဆိုတော့ character ဒါဘိတ်ကလစ်ဘောသွားတိုက်တဲ့ character လေးဖန်တွေဘောဘယ်လိုလဲကျူတော့ထားတယ်လေအဲ့ကားရကားကားအဲ့ခင်းမှာကြတော့လေအဲ့မိန်းကလေးမုံသွားတယ်ဆိုတာထက်ပေါ့နော်အချစ်တွေများနေရပေါ့တပါအဲသူကဘယ်လိုလဲဆိုတော့ဟိုတယောက်တွေ့လဲချစ်မမကိုလည်းချစ်တယ်ညီမလေးကိုလည်းချစ်တယ်ကျွန်တော်လည်းတူတာတကယ်ရှိလားဆိုတော့လည်းမရှိဘူးရှိလားဆိုတော့လည်းချစ်လားဆိုတော့လည်းချစ်တယ်ရှိလားဆိုတော့လည်းမရှိဘူးအဲ့လိုပေါ့အဒီကြမ်းမရှိဘူးဖြစ်နေပါဘာအားလုံးချစ်လို့ရပါတယ်လို့အိုက်ကားရဲအိုက်ကားရဲအတိုင်းအားလုံးလည်းကျွန်တော်ချစ်လို့ရတယ်ကျွန်တော်လည်းအားလုံးချစ်ပါပြူစင်တဲ့ချစ်တွေပေါ့နော်ဟုတ်ဟုတ်ဟောအဲ့လိုဆိုစိတ်များတက်တာလားချစ်တဲ့ပတ်သက်လို့ရှိရင်တူဝေတက်တာလားအတွေ့ဝေတက်လားဆိုတော့အဲမေးခွန်းကလည်းတက်ပြီဟောတွေ့တော့မတွေ့ဘူးတော့ပြီးအချစ်ကြီးရယ်ကျွန်တော်ကအချစ်ကြီးရယ်ဆိုတော့ဟောအချစ်နဲ့ပတ်သက်လာရင်နည်းနည်း serious ဖြစ်တယ်အဲကြောင့်မို့လဲလေအခုချိန်မှာဒါ
ဟိုဒီချင်းကကျွန်တော်တို့အလုပ်ကိုပို့စူးစားမယ်အချိန်ပေါ့เนาะအဲ့လိုပြောလို့ဟိုတချို့ကြီးလဲဒါချစ်သူရှိလဲဒါအလုပ်လောက်ကြတာပဲဖြစ်မြောက်တာဒါပေမဲ့ကျွန်တော်ကျတော့အဲ့လိုမဟုတ်ဘူးကျွန်တော်ရဲ့ခံစားချက်အရင်ပြင်းတယ်ဆိုတော့ကိုယ့်ဘက်ကနည်းနည်းလေးရှော့ထားတာပေါ့เนาะတက္ကသိုလ်ကျောင်းသားဘွားမှာတော့အဲ့လိုရှိခဲ့ဘူးတာပေါ့ဒါပေမဲ့အခုချိန်မှာကျတော့လဲဒါဒီအလုပ်လုပ်နေပြီဆိုတဲ့အချိန်ကျတော့ဒီဘက်မှာစိတ်ညစ်ကြမယ်ပြီးတော့ခုနကျွန်တော်ပြောသလိုပေါ့ကျွန်တော်ပရိသတ်တွေတော့ကျွန်တော်တနေ့တာသွားလို့ရှင်ဘယ်နေရာမှာဘယ်လိုသူတို့တက်တပုံလေးရိုက်ပေးမယ်ဘာတွေလုပ်မယ်ဆိုတဲ့စိတ်ကိုပို့ထည့်ထားရပေါ့เนาะဒါကလည်းပုလူစင်လူသားဆိုတာကတော့ကျွန်တော်တို့ကဟိုအတင်းကာရောညင်းလို့တော့မရဘူးနော်အချိန်ချိန်ကြရင်တော့တွေ့တော့တွေ့လာမှာပေါ့တို့ပြင်မဲ့ဒီအချိန်ကကျွန်တော်တို့အတွက်လမ်းကြောင်းတစ်ခုပေါ်မှာဒါတာလှုပ်ပေးလိုက်တဲ့အချိန်ဖြစ်နေပြီဆိုတဲ့အတွက်ဟိုတင်းချောက်ကိုအားဆိုင်ပြီးစူးစမ်းရမယ်အဲအားဆိုင်ပြီးစူးစမ်းလို့ဟိုတိတိကျကျအတိမတ်ပြုတ်ပြီးတော့ကိုယ့်ကိုမေးပြီးတော့ဒါအကုန်လုံးလိုမီဒီယာကြီးရှိလာတယ်ချစ်ပေးကြတဲ့ပရိသတ်တွေရှိလာတယ်ဟိုဆိုတော့ဆုံးဖြတ်ပေးကြတဲ့ဒါကျွန်တော်ရဲ့မိဘပြည်သူတွေပရိသတ်တွေအကုန်လုံးအများကြီးရှိလာပြီဆိုတဲ့အတွက်ဒါလေးတွေကိုဆက်ပြီးတိုးပွားလာအောင်လုပ်ရမယ်တောင်းဝင်ကျွန်တော်တောင်းဝင်ပေါ့နော်ဟိုပို့ပြီးချစ်လာအောင်လောက်ကမှာကျွန်တော်တောင်းဝင်ကျွန်တော်ပို့ချစ်ပေးရမှာကျွန်တော်ရဲ့ပရိသတ်တွေတောင်းဝင်ပေါ့နော်အခုချိန်ကတော့ကျွန်တော်အများနဲ့ပြောသလိုပေါ့ဟိုအများနဲ့တယောက်ကိုတော့မလဲသေးဘူးပေါ့နော်ဒါကလည်းကိုယ့်ဘက်ကခံစားချက်အရန်ပြင်းတဲ့ serious ဖြစ်တတ်တဲ့လူဆိုတော့နည်းနည်းလေးအဲ့ဘက်မှာနည်းနည်းထိန်းရတာပေါ့နော်ကျေခေါ်အောင်လုပ်နေတယ်လို့တွေ့ရတော့အားမခံအဲဒါကတော့အဲ့လိုကတော့အားမခံလူပဲလीနော်ကိုယ်ရင်အဲဟုတ်တယ်လူပဲလीနော်ကိုယ်ရင်ခေါ်အောင်လုပ်ပြီဆိုရင်တော့ဒါလည်းကိုယ်လည်းခံနိုင်ရှိပါမလားလို့โอเคครับโอเคครับครับเจตุมาโอเคเจตุมาอีกติดมาเลย